အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောင်ဒီဇင်ဘာတော့တောင်ထားတဲ့ပြောထားတဲ့မိတ်ဆွေတွေအတောင်များတဲ့မိတ်ဆွေတွေပေါ့နော်ချက်တူနေရတရားပေါ့နော်ငွေဝင်ဇီယံကောင်းစေတဲ့ချက်တူနေရနေအောင်မြောက်ဘေးမှာဖြစ်ပါတယ်တောင်းတဲ့သူတွေမေးတဲ့သူတွေရင်းများတယ်ဒါကြောင့်ကျွန်တော်မိတ်ဆွေများအတွက်ကျွန်တော်ပြန်လည်းမြောက်ဘေးချင်းပဲဖြစ်ပါတယ်ခင်ဗျာချက်တူနေရတရားငွေဝင်ဇီယံကောင်းစေတဲ့လက်
are a miyaji shi bo no ngam cham lo shi de ai ni ti ne ma ho parama thong tan ni bo no pi jin naw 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 jet de naw ni de set le pi yo myaw de set pe ba me di ni le ya ro a long khone da thami a long twet le ku yo shi mi a sin pi si ba de lo da le lwe de a yin ni ya le jet tu ni ta lo me lo ba de a yan o sin pi ba de okay da so yin be ne ma so be ne da thami ma so lo lo ya ba de tanin lan ni lo yin po lo a swan that se de bo no okay tanin lan ni ne we de so lo shin yin ne အစီအမင်းနဲ့တွေ့ရနေကောက်လို့လို့ရပါတယ်နော်တပတ်တီးလို့ဘူးလို့လို့ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်မနက်စောစောမှာကျွန်တော်တို့တွေဖျောင်းတဲ့အချိန်ပေါ့နော်ဖျောင်းတဲ့အချိန်ပုံမှန်စောပြရှိအောင်ကတ်မယ်ကတ်ပြီးရင်ကျွန်တော်တို့တွေဒီမှာလီပိုဘလင်းအခုံလေးပေါ့နော်ဒါကတော့လီပိုဘလင်းအခုံလေးတစ်လုံးမှာလီပိုဘလင်းအခုံတစ်လုံးကိုကျုပ်တစ်လုံးကျုပ်ကိုကျွန်တော်ဒီမှာကျုပ်ကိုမဟုတ်ကျက်သွင်းဒီမှာကြည့်တာကျွန်တော်ဟိုဘာထိတ်လေးဖြတ်ထားတယ်နော်ဒီမှာမထိလေးဖြစ်ကြရတယ်ထိဖြစ်ကြရတယ်ဒီကတော့အညောင်းပါအညောင်းကိုအထည်ထုတ်လိုက်မယ်နော်ပါလဲရတယ်မပါလဲရရနော်ဒီလိုလေးထားမယ်ဟိုထားပြီးတော့ဒီရလေးကိုဒါလေးဒါကျွန်တော်ဖယ်ဖယ်လိုက်မယ်နော်ဒီမှာကျွန်တော်ထိဖြစ်ကြရတာကိုပြပြခြင်းလို့ပါအဲပြီးရင်ကျွန်တော်အဲ့ပေါ်လေးမှာအာဒီဒီကြံလေးမယ်နော်၃နိုင်လောက်စိုက်လိုက်မယ်နော်၃နိုင်တချို့လည်းတထိုင်မဲ့ဆက်ကျွန်တော်တော့၃နိုင်စိုက်မယ်ပြန်နော်ဒါတန်လေး၃နိုင်စိုက်မယ်ตรงไหนใส่มั้ยเดี๋ยวนี้ก็คัดเอากูยอกๆเลยคันนี้นี่เลยใส่เลยเปียเนาะเอากูจุ่นจุ่นทอดไปดิก๊อกใส่ชะเลยเปียเออจนเอากูเมียๆนี่ใส่ไปเลยโอเคถ้ามาเว้ยไอ้ไอ้ตันนี้โหเราพยาธิบดีมามีพยาธิบดีมาเนาะปู่ซ้อมมาဖြစ်ပါတယ်ไอ้นี่นี้ตันนี้โหเราพยาธิบดีปู่ซ้อมมั้ยปู่ซ้อมပြီးရွတ်แม่กาดาเลียလည်းยังก็เลยกูโยโยရှင်ล้นน่ะပါတယ်ทุกขันธนันลาภันอรหันทิฏฐิทุกขันธนันลาภันอรหันทิฏฐิทุกขันธนันลาภันอรหันทิฏฐิဆိုပြီးတော့38ခေါက်ရွတ်มาဖြစ်ပါတယ်ทุกขันธนันลาภันอรหันทิฏฐิทุกขันธนันลาภันอรหันทิฏฐิทุกขันธนันลาภันอรหันทิฏฐิဆိုပြီးတော့38ခေါက်ရွတ်มั้ยရွတ်ပြီးပြီးပေါ့เนาะအဲနောက်နေ့ကြာလို့ရှိရင်လည်းဒီจิตตุကိုဖယ်စားမလို့ပါဘူးဖြောင်းနိုင်ပဲထုံးပေးဖို့လို့ဒီအမွေးတိုင်းပဲလေဘူးလိုပါရနော်အကုံသွားတဲ့အမွေးနဲ့လေးတွေကိုထုတ်ပလိုက်ပြီးတော့နောက်ထပ်အမွေးနဲ့သေးတွေထပ်ဆိုင်ပြီးပူဆောင်မယ်ဒီကတော့တတိတက်မော်နော်အမွေးနဲ့တထိုင်နဲ့တတိတက်သူ့ကိုလည်းထပ်ပြီးတော့လူဝေးမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခုနှစ်အတွင်းမှာပဲဆက်လုပ်တဲ့နေ့ရက်နေ့စပြီးခုနှစ်အတွင်းမှာပဲတိတောက်စားငွေတွေဝင်လာစေတယ်တိတာစွာဈေးရောင်းကောင်းလာစေတယ်တိတာစွာပဲလောကကြီးနဲ့အဆင်ပြေလာစေတယ်အစွမ်းတက်ကြတရားပဲဖြစ်ပါတယ်တောင်းထားတဲ့မိတ်ဆွေတွေမေးထားတဲ့မိတ်ဆွေတွေအများကြီးအတွက်ပေါ့ကျွန်တော်မြောက်ပေးခြင်းဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေညီကမောင်နှမနဲ့ခုနှစ်သားသမီးတွေအသုံးပြုလို့ရပါတယ်ဟုတ်ကဲ့မိတ်ဆွေတို့တိလူတော့ကာရမန်နဲ့ရေတရအကြောင်းမှန်ရှိနေကျွန်တော်ကုမမရေးခဲ့မေးလို့ရပါတယ်အခုလိုပဲပေါ့နော်ကျွန်တော်ဗီဒီယိုလေးလုပ်ပြီးချက်ချင်းပဲပြန်လည်းတင်ဆက်ပေးပါတယ်မိတ်ဆွေတို့အားလုံးခုနှစ်သားသမီးတွေလောကလွယ်စေသောလောကကံရတဲ့အဆင်ပြေသောအစွမ်းတက်ရေတရလေးတွေကိုကျွန်တော်မြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ကျွန်တော်စီလာမေးနေထုံးလေးတိုင်းပဲပေါ့เนาะကျွန်တော်ပေးလေးရှိပါတယ်ဒီရလေးကကျွန်တော်ဒီလိုပုံစံလေးကတခြားသောနည်းလေးများသေးရှိပါတယ်ဒါပေမဲ့ဒီနည်းလေးကပို့လို့ထူးခြားစေပါတယ်ဒါကြောင့်မိတ်ဆွေများတို့မြောက်ပေးခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အစီအမပြေတာရဲ့တိလို့သမ ्या ကိုလည်းကိုမမရေးခဲ့မေးခဲ့လို့ရပါတယ်မိတ်ဆွေတို့အားလုံးပဲငွေဝင်ကြပါစေဈေးရောက်ကောင်းကြပါစေခင်ဗျာ